တနင်္သာရီတိုင်းမှာဒီဇင်ဘာလ29ရက်နေ့မှာကော့တောင်းဘက်ကနေတရားမဝင်တင်သွင်းလာတဲ့ရောဘာပြားကီလိုတသိန်းနီးပါးနဲ့တဲဆောင်လာသူတွေကိုထိုင်းမြန်မာနယ်စပ်ကရန်နောက်ခရိုင်ထဲမှာထိုင်းစစ်တပ်ရဲ့အမှတ်25ချီမြန်တရင်ကအခုလအတွင်းမှာဖမ်းမိခဲ့ပါတယ်။လွန်ခဲ့တဲ့2ရက်အခုလ28ရက်နေ့ကကီလိုနဲ့900အလေးချိန်ရှိတဲ့ရောဘာပြားတွေကိုတင်ဆောင်လာတဲ့ပစ်ကတ်ကားနှစ်စီးနဲ့လိုက်ပါလာတဲ့လူ10ဦးကိုဖမ်းဆီးရမိခဲ့တယ်လို့ထိုင်းစစ်တပ်ကထုတ်ပြန်ပါတယ်။အခုလ24ရက်နေ့ကလည်းရောဘာပြားကီလို385အလေးချိန်ကိုတင်ဆောင်လာတဲ့ပစ်ကတ်ကားနှစ်စီးနဲ့တန်လျာရှိသူ2ဦးလို့ကိုဖမ်းမိထားပြန်ပါတယ်။ဒါအပြင်အခုလ5ရက်နေ့ကလည်းရောဘာပြားကီလို20,000ပစ်ကတ်ကားတစ်စီးနဲ့တန်လျာရှိသူ2ဦးကိုဖမ်းဆီးနိုင်ခဲ့တယ်လို့ထိုင်းစစ်တပ်ရဲ့ထုတ်ပြန်ချက်အရသိရပါတယ်။အခုလ4ရက်နေ့ကတော့ရောဘာပြားကီလို20,000တင်ဆောင်လာတဲ့6ဘီးကုန်တင်ရင်နဲ့ဂျင်မောင်းကိုဖမ်းမိခဲ့ပြီးအဲ့ဒီအမှုကနေဆက်စုံစမ်းရာရန်နောင်းခရိုင်အတွင်းတရားမဝင်ရောဘာပြားကီလို55,000ထပ်မံဖမ်းမိခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။ကော့တောင်းမြို့ခံအမျိုးသားတဦးကတော့တကယ်တရားဝင်တင်မယ်ဆိုရင်အခွန်ဆောင်ရတယ်အခွန်ကဈေးကြီးတယ်ဗျအဲကြောင့်ခိုးသွင်းကြတာပြလို့ပြောပါတယ်။ဖမ်းဆီးမိတဲ့သူတွေနဲ့ရောဘာပြားတွေကားတွေကိုရနောင်းခရိုင်ထဲကအောက်ခုံရုံကိုပို့ဆောင်ထားပြီးတရားမဝင်ကုန်စည်ကူတန်ရောင်းဝယ်ရေးဥပဒေအရအရေးယူနိုင်ဖို့ထိန်းသိမ်းထားတယ်လို့ထိုင်းစစ်တပ်သတင်းထုတ်ပြန်ချက်အရသိရပါတယ်။အခုလိုဖမ်းဆီးတာကိုထိုင်းစစ်တပ်ရဲ့အမှတ်25ချီမြန်တပ်ရင်းရနောင်းစိုက်ပျိုးရေးဖွံ့ဖြိုးတိုးတက်ရေးသုတေသနဌာနပတ်ချံရေးစခန်းရနောင်းခရိုင်ရဲတပ်ဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့တာလို့ဆိုပါတယ်။တရားမဝင်တင်သွင်းတဲ့ရောဘာပြားတွေကိုထိုင်းမြန်မာနယ်စပ်ရနောင်းခရိုင်ထဲမှာဖမ်းမိတယ်လို့ကော့တောင်းမြို့နယ်ခမောက်ကြီးမြို့ကရှမ်းကိုရွာနယ်စပ်တစ်လျှောက်မှာလည်းဖမ်းမိလို့ရှိပါတယ်။ရောဘာကိုမြန်မာမှာမုံကြီးနယ်ကအများဆုံးစိုက်ပျိုးပြီးတနင်္သာရီတိုင်းကဒုတိယအများဆုံးစိုက်ပျိုးပါတယ်။တနိုင်ငံလုံးကရောဘာထုတ်လုပ်မှုရဲ့85%ကတရုတ်ဈေးကွက်ကိုအဓိကတင်ပို့နေတာပဲဖြစ်ပါတယ်။